အလုံးမင်္ဂလာပါအင်းနေမြတ် education မှာယနေ့သင်ချမဲ့သင်ချိုင်းလန်စင်ကတော့ G1 သင်ယူအခန်း78ရဲ့ lesson 2ပဲဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်1ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်1မှာအောက်ပါတို့ကိုတွက်ပါလို့ပြောထားပါတယ်နမကကြီး32အပေါင်း4လို့ပေးထားပါတယ်10ကဏ္ဍချင်းချင်းပေါင်းပါမယ်ခုကဏ္ဍချင်းချင်းပေါင်းပါမယ်ခုနေရာတန်ဖိုးချင်းပေါင်းပါမယ်10နေရာတန်ဖိုးချင်းပေါင်းပါမယ်ကလေးတွေကိုရှင်းပြတဲ့အခါမှာခုကိန်းချင်းချင်းပေါင်းပါ10ကဏ္ဍလေးကိုခဏလေးမိပြီးမှခုကိန်းချင်းချင်းပေါင်းပါရလာတော့တန်ဖိုးနဲ့10ကိန်းနဲ့ပြန်ပေါင်းပြီးလိုက်ရင်ဆရာတို့လိုချင်သောတန်ဖိုးကိုရရှိမှာပဲဖြစ်ပါတယ်ခုကိန်းချင်းချင်းပေါင်းတဲ့အခါမှာ6ပါ30နဲ့ပေါင်းတော့36ပဲဖြစ်ပါတယ်နမခါခွေခုကိန်းချင်းချင်းပေါင်းရင်ခွန်မှာ40နဲ့ပေါင်းတော့40ခွန်ပဲဖြစ်ပါတယ်နမကငယ်3အပေါင်း46ပါခုကိန်းချင်းချင်းပေါင်းပါမယ်36ပေါင်းရင်9ပါ40နဲ့ပေါင်းရင်49ပဲဖြစ်ပါတယ်နမကကြီးခွန်အပေါင်း92ပါခုကိန်းချင်းချင်းပေါင်းရင်9ပါ90နဲ့9နဲ့ပေါင်းရင်99ပဲဖြစ်ပါတယ်နံပါတ်5ခုကိန်းချင်းချင်းပေါင်းပါမယ်83ညာပေါင်းရင်10ပါ90နဲ့ပေါင်းရင်58ပဲဖြစ်ပါတယ်ဒီနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလမ်းစဉ်ကိုနားလည်လိုက်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေကြပါစေဗျာ